Ik kom bedoel je van samen lopen? Kitty, die jongen gaat me kijken, meer toch aan je jongen, lijkt op mij niet. Wat wil ik zeggen, we baasje niet. Hallo, go, ben jij aan het plein? Che, hoe lie, die niet je die me laat bellen, hoe che? Che, die laat jij niet meer gaan. 妹妹，老公在游戏馆了呢。是，身边来。啊，好啦。这个要当要那边，过上你啊。哦，过老家是也算嘞，也是老人咯。哦，这上我别变来着没。过当我嘛的钱，那都差不多也交了钱嘞。我今天就去那边咯。过隔壁边喏，去喏喏喏。 哥，我这个啥人呀？咋那比来？你把手雨过的捏捏了，你水的过的，俺这都穿不离过的了。我把你表捏了，我这把把拿来。你啊，伊妈咪是用棉被呢？俺这呢都比不熟。嗯嘞，把这嘞，我这呢个过去都没嘞，等你再看嘛。 人家伊拉撇家人蛮好，你把真地他给我们搞乌拉个鬼，俺讲我的呀，家里人没事别他也得包吧，俺讲过过把伊撇伢嘞。没讲我第六步在庙内把伊们盘了一下嘛，听没啦？他妈过门碰到，是呀，起码家他得路呗，能给的，别我别拽着那种，这该蛮。 甚至差没买的，俺都留下。我第一次来这嘛，现在都留不下。你讲我没盘？听你的路听。老宋，现在嘛，我们就无所谓了。 有嘛嘞？食的，人家来上哪了？阿哥哟，不留嘞。老弟，等下老板来收给你，看咱来呀了。刚忙了，就别买那一张，别怪我们啦。好的，人家吧，俺那好地，当然就拿了。
ကိမီမင်းတော်လာလို့လားတက်မိကြလေကိုရဲ့ဘာဖြစ်လို့လဲအကူကလေကိနေဆိုရင်ဘာဖြစ်လို့အလောက်ထိပြပြခါဖြစ်နေရလဲအမှန်လည်းပြောပေါ့အခုဘာဖြစ်နေရလဲမင်းနဲ့ငါကြာမှာပြောချင်စကားမှမရှိအခုတခုတိထားမှာအခုကေတီကိုချစ်တယ်ကေတီအခုကိုချစ်တယ်အဲ့တော့အခုကေတီကိုမချစ်ချစ်လားကေတီကတော့အစွမ်းကုန်ကြိုးစားမှာပဲကေတီအချစ်ဆိုတဲ့ရာဟိုတည်းကသူ့လိုလိုဖြစ်လာပြန်လည်းအတက်တက်အချိန်ကုန်ခံနေတယ်မင်းကြရားပူးကျင်နေတယ်လို့ဗာလိုက်ပူပြီးပြည်ပြန်ကြတယ်ကိတင်းပြန်ကျင်နေဦးကိုမကိစားကြမပြီးနိုင်တော့ရှာရည်လေကိတင်းကဒီနေ့အလုပ်ပေးရလေမလို့အခုနဲ့အေးစေးအနားယူကျင်တာအခုလိုင်းပူးကျင်မှုဆိုရင်လေမမေကိုဖုန်းဆက်လိုက်ပေါ့မမေကမသွားနဲ့ဆိုရင်ကိတင်းမသွားတော့ဘူးလေအခုခဏနေအောင်လေကိတင်းကိုစောင့်အောင်ညစာစားပြီလား Just what ဘယ်ပြောလိုက်တာလဲ။ဟိုငါမချားလိုက်ဘူး။ညစာစားပြီလားလို့မေးတာ။ဘာလို့မစားသေးရတော့ခါတိုင်းနေဒီချိန်ဆိုစားပြီးနေပါ යි ။ဘာလဲ။ကောင်လေးနဲ့ထိပ်ပြီးတော့အာဟာရသိပ်ထည့်ပြည်လား။ငါချင်းကိုနဲ့မတွေ့ခဲ့ဘူး